ဆရာဆရာမအားလုံးမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ဒေါက်တာကျော်ကျော်ချိုးဖြစ်ပါတယ် UNICEF ကပါခင်ဗျာအကျွန်တော်ဆွေးနွေးတင်ပြမှာတော့ COVID-19 ကာကွယ်ဆေးထိုးလုပ်ငန်းစဉ်စတင်မှုအတွက်အစဉ်အသင့်ဖြစ်မဖြစ်နဲ့ပတ်သက်ပြီးစမ်းစစ်မဲ့ပုံစံလေးတွေစမ်းစစ်မဲ့လုပ်ငန်းစဉ်လေးတွေကိုဆွေးနွေးတင်ပြမှာဖြစ်ပါတယ်အခုကျွန်တော်ဒီ slide မှာတင်ပြတာကတော့အဆိုပါစမ်းစစ်မဲ့လုပ်ငန်းစဉ်တွေမှာသုံးဖြူမဲ့ပုံစံလေးတွေဖြစ်ပါတယ်။နံပါတ်1ပုံစံကတော့မြို့နယ်ဆေးရုံလိုက်စင်တင်ဖြစ်ချင်းရှိမရှိစမ်းစစ်ပုံစံဖြစ်ပါတယ်။ဒုတိယပုံစံကတော့ကြီးကျက်စုများအတွက်ဆေးထိုးဆွေးရများကြီးကျက်ရန်ပုံစံ။တတိယပုံစံကတော့ကာဝေးဆေးထိုးသူတာဖဆံမများအတွက်အစင်တင်ပြင်ဆင်ထားရှိမှုစမ်းစစ်ခြင်းပုံစံ။ဆိုပြီးတော့ပုံစံ3ခုကျွန်တော်တို့ပြင်ဆင်ထားရှိပါတယ်။အဲ့ဆိုရင်ပထမပုံစံဖြစ်တဲ့မြို့နယ်ဆေးရုံလိုက်အစဉ်အသင့်ဖြစ်ခြင်းရှိမရှိစမ်းစစ်ပုံစံကိုကျွန်တော်နည်းနည်းဆွေးနွေးပြသည်အဆိုပါပုံစံကတော့ကျွန်တော်တို့အဲမြို့သက်ဆိုင်ရာမြို့နယ်လိုက်မြို့နယ်ထဲမှာရှိတဲ့ကာကွယ်ဆေးထိုးဖို့လုပ်ငန်းစဉ်တွေအစဉ်အသင့်ဖြစ်ပြီလားမဖြစ်သေးဘူးလားအလားတူပဲသက်ဆိုင်ရာဆေးရုံလိုက်ဥပမာခရိုင်ဆေးရုံတိုင်းဒေသရေးဆင်းဆေးရုံတွေကာကွယ်ဆေးထိုးမဲ့ဆေးရုံတွေပေါ့အဆိုပါဆေးရုံတွေမှာလည်းမိမိတို့ဆေးရုံလိုက်ကာဝယ်ဆေးထိုးဖို့အဆင်သင့်ဖြစ်မဖြစ်သုံးသပ်နိုင်ရဖြစ်ပါတယ်အဲ့ဒါကျွန်တော်ဒီ slide မှာတင်ပြသားသလိုမြို့နယ်မှာရှိတဲ့ကျွန်တော်တို့ဆေးထိုးဖို့လုပ်ငန်းစဉ်အဆင်သင့်ဖြစ်မဖြစ်ကိုတော့မြို့နယ်ချမ်းမိုင်ဦးစီးဌာနမှသို့မဟုတ်၎င်းမှတောင်းဝန်ပေးစေကျွန်တော်တို့တောင်းရှိဟာ assistant HA1 အဆိုပါပုံကိုယ်တွေကနေဒီပုံစံကိုအသုံးပြုပြီးတော့စမ်းစစ်ရမှာဖြစ်တယ်အဲ့လိုပဲခုနကျွန်တော်တင်ပြတဲ့ခရိုင်ဆေးရုံသို့မဟုတ်တိုင်းဒေသကြီးဆေးရုံတွေမှာဆိုရင်တော့၎င်းတို့ဆေးရုံလိုက်ကာဝေးဆေးထိုးလုပ်ငန်းစတင်ဖို့အစဉ်အသင့်ဖြစ်မဖြစ်ကိုအဆိုပါဆေးရုံအုပ်တွေဆေးရုံအုပ်ကြီးတို့မဟုတ်၎င်းမှတောင်းပေးရတဲ့ကျွန်တော်တို့ assistant စာချင်းစာရှိတဲ့ပုံကိုယ်တွေကနေစမ်းစစ်ရမှာဖြစ်ပါတယ်ဒုတိယပုံစံကတော့ကျွန်တော်တင်ပြသားဆိုကြီးကျက်သူများအတွက်ဆေးထိုးဆွေးနွေးများကြီးကျက်ပုံစံဒါကတော့ကျွန်တော်တို့ကိုမျိုးနယ်လိုက်ကိုဆေးရုံလိုက်ကာဝေးဆေးထိုးဖို့ဆိုရတဲ့ဖွဲ့ပြီးအရှိ session ဒီမှာတင်ပြသလိုမျိုးနယ်ဆိုရင်မျိုးနယ်လိုက်ကျွန်တော်တို့ရာသားစင်းပေါ်မူတည်ပြီးစေတုဆုရအရေးအတွက်ကိုဆုံးဖြတ်ရမယ်အဲ့လိုစေတုဆုရတိုင်းတစ်ခုချင်းစီတိုင်းမှာကြီးကျက်သူတယောက်ရှိရမယ်အခုဒုတိယပုံစံကအဲ့လိုစေတုဆုရတိုင်းမှာရှိမယ်ကြီးကျက်သူတွေကနေကင်ဆောင်ပြီးတော့မိမိကြီးကျက်မဲ့စေတုဆုရကကာကွယ်ဆေးထိုး COVID-19 ကာကွယ်ဆေးထိုးအတွက်လုံလောက်မှုရှိပြီလားအစင်းသင့်ဖြစ်နေပြီလားသုံးသက်တဲ့လုံလောက်ပုံစံဖြစ်ပါတယ်အာမြို့နယ်အတွင်းမှာကျန်းမာရေးဌာနမှာလုပ်မဲ့စီတုဆေးရတွေဆိုရင်တော့ကြီးကျက်သူတွေကပုံမှန်အဖြစ်ကျွန်တော်တို့ health assistant LHP တွေကနေတောင်းထမ်းဆောင်မယ်အဆိုပါပုံကိုယ်တွေကနေဒီပုံစံကိုသုံးပြီးကိုကြီးကျက်မဲ့စေထုဆေးရကိုသုံးသက်မှာဖြစ်ပါတယ်အာခုနကျွန်တော်တင်ပြတဲ့ခရိုင်ဆင်းအတိုင်းဆင်းအစားရှိတဲ့ဆေးရုံခြေပြုကာကွယ်စေထုဆေးရတွေဆိုရင်တော့အဆိုပါဆေးရုံမှာရှိတဲ့ special nurse SN ကနေပြီးတော့ဒီပုံစံလေးကိုကိုင်ပြီးကြည့်ချက်ပြင်ပုံစံလေးကိုကိုင်ပြီးတော့စေတုဆွေရကိုအစစ်အဖြစ်မဖြစ်သုံးသပ်မှာဖြစ်ပါတယ်တတိယပုံစံကတော့ကာကွယ်ဆေးထိုးသူကျွန်တော်ဒီမှာတင်ပြသားဆိုကာကွယ်ဆေးထိုးသူတာဖွားဆရာများများအတွက်အစစ်အဖြစ်စင်ထားရှိမှုစမ်းစစ်ပုံစံဒါကတော့ရှင်းပါတယ်ခင်ဗျကျွန်တော်မျိုးနယ်မှာဆိုရင်ကာကွယ်ဆေးထိုးမှာကျွန်တော်တာဖွားဆရာများထိုးမယ်ဆေးရုံခြေပြုဆိုရင်တော့ trainer ဆရာထိုးမယ်အဆိုပါကာကွယ်ဆေးထိုးသူတွေကမိမိတောင်းကြမယ်စေထုဆေးရမှာကာကွယ်ဆေးထိုးဖို့အတွက်လုံလောက်ပြီလားပစ္စည်းပစ္စည်းတွေဆေးတွေကိုယ့်ကိုပြန်သုံးတတ်တာသုံးတတ်ဖို့အတွက်ပုံစံလေးဖြစ်ပါကျွန်တော် COVID-19 ကာကွယ်ဆေးထိုးလုပ်ငန်းကအရင်ကျွန်တော်တို့ပုံမှန်ကာကွယ်ဆေးထိုးလုပ်ငန်းတွေစုလိုက်ကာကွယ်ဆေးထိုးလုပ်ငန်းတွေနဲ့နည်းနည်းခွဲပြပါတယ်အားလုံးသိရှိပြီးဖြစ်ပါတယ်အဲဆိုတော့ကျွန်တော်တို့ကဒီကာကွယ်ဆေးထိုးဖို့စီစဉ်ကအစဉ်အဆက်တိုင်းမှာအစဉ်အသင့်ဖြစ်ပြီလားဆိုတာကိုကျွန်တော်တို့အထက်ဆင့်ဆင့်ကပုံကိုယ်တွေအချိန်နဲ့တပြေးညီတည်ရှိနိုင်ဖို့အရေးကြီးပါဒါမှပဲလိုအပ်တဲ့ပံ့ပိုးမှုတွေပေးနိုင်မှာပါအဲ့လိုအချိန်နဲ့တပြေးညီတည်ရှိနိုင်ဖို့ဆိုရင်ကျွန်တော်တို့ကပုံမှန်ကျွန်တော်တို့သုံးနေတဲ့ပုံစံ paper based form တွေစာ mobile platform တွေကိုကျွန်တော်သုံးပြီးလှုပ်ဆောင်မယ်ဆိုရင်အချိန်နဲ့တပြေးညီကျွန်တော်တို့ information တွေသတင်းချက်လက်တွေကိုအထက်ဆင့်တင်ပြနိုင်မှာဖြစ်တယ်ဒီနေရာမှာကျွန်တော်ဇောင်းပေးပြောချင်တာကတော့ mobile platform သုံးမှာဖြစ်တဲ့အတွက်အရင်ကျွန်တော်တို့
ကာဝေးစစ်ထုတ်လုပ်ငန်းတွေမှာသုံးဆွဲခဲ့ပြီးတော့ KoboCollect ကိုကျွန်တော်ရေးတာပြတာပါတယ်တူးလေးကိုသုံးပါပါကျွန်တော်တို့ရဲ့ဒီတိုင်းနေသားဒီပြည်နယ်ကကာဝေးစစ်ထုတ်လုပ်ငန်းမှာပါဝင်နေတဲ့ပုံကိုယ်တွေကတော့ KoboCollect 2ကိုသိရှိပြီးသားဖြစ်ပါတယ်ကျွန်တော်တို့ရင်း campaign တွေမှာလည်းဒါတွေကိုသုံးခဲ့ပြီးဒါကြောင့်ကျွန်တော်ဒီနေရာမှာမြေတားရက်ခံချင်တာကကိုဘကလတ်တို့ကျွမ်းဝင်ပြီးသားပုံကိုယ်တွေကမိမိတို့သက်ဆိုင်ရာမြို့နယ်တွေမှာကိုဘကလတ်တို့နဲ့မကျွမ်းဝင်သေးသောဆရာဆရာမတွေကိုပြန်လည်မျှဝေပေးဖို့ကျွန်တော်ဒီနေရာနဲ့မြေတားရက်ခံပါတယ်ခင်ဗျာဒါဆိုရင်နောက်တစ်ချက်ကကိုဘကလတ်တို့အသုံးမို့ဆိုရင်ဆရာဆရာမအနေနဲ့ mobile phone tablet ရှိရပါမယ် mobile phone tablet မှာ Google Play Store Android phone ဖြစ်ရပါမယ် Google Play Store ပါတဲ့ phone ဖြစ်ရပါမယ် Google Play Store မပါဘူးဆိုရင်တော့ကျွန်တော်တို့ကိုဘကလတ်တို့ကို install လုပ်လို့မရပါဘူးအလိုတို့ပဲ Apple iOS တွေမှာလည်း KoboCollect 2ကို install လုပ်လို့မရပါဘူးခင်ဗျာဒါဆိုရင်ကျွန်တော်အခုစပြောပြီးဒီကျွန်တော်ပြောမယ့်အချက်လေးတွေကိုနားထောင်နေတဲ့ပြိုင်နဲ့ဆရာတို့ဆရာမတို့အနေနဲ့မိမိရဲ့ phone လေးတွေဟို Play Store ရှိတဲ့ phone လေးတွေကိုဖွင့်ပြီးစပြီး install လုပ်နိုင်ပါပြီနံပါတ်1အနေနဲ့ကဆရာတို့ဆရာမတို့internet တော့ချိန်ထားပါမယ်။ဘာလို့ဆိုတော့ကျွန်တော်ကဒီ application လေး download လုပ်ဖို့ပေါ့နော်။အဲဒါဆိုရင်နံပါတ်1အနေနဲ့ Play Store ဆရာဆရာမတို့ phone ထဲမှာရှိတဲ့ Google Play Store လေးကိုဝင်လိုက်ပါ။ဝင်ပြီးတာနဲ့ Play Store ရဲ့ box ပေါ်မှာဒီစာလေး KoboCollect ဆိုတာလေးကိုရိုက်ထည့်ပါ။ရိုက်ထည့်လိုက်တာနဲ့ KoboCollect 2ဆိုတာလေးပေါ်လာမယ်။အဲ့တော့ install လေးနှိပ်ပေးပါ။ install လုပ်ပြီးွားနဲ့ဆရာတို့ phone ထဲမှာ KoboCollect 2ပေါ်လာပါပြီ။အဲ့ KoboCollect 2 application လေးကိုနှိပ်လိုက်တာနဲ့ဒီဘက်အစွန်ဆုံးပုံလေး KoboCollect V1.28 ဆိုတဲ့ပုံလေး page လေး main page လေးထွက်လာပါမယ်။အဲ့လိုကြာပြီဆိုတာနဲ့ကျွန်တော်မျှားပြတာတဲ့အတိုင်းအဆက်30ဒီနေရာလေးကိုနှိပ်လိုက်ပါ။နှိပ်တာနဲ့ဒုတိယပုံကိုရောက်ပါမယ်။ About General Setting Admin Setting Configure အဲ့တော့ General Setting ကိုကျွန်တော်မျှားပြတာနေရာ General Setting ကိုနှိပ်လိုက်ပါ။နှိပ်လိုက်တာနဲ့တတိယပုံserver user interface maps form management ရပါမယ်။အဲ့ဒီရောက်ပြီဆိုရင် server ကိုနှိပ်လိုက်ပါ။အဲ့နဲ့နောက်ဆုံးပုံတွေကကျလာပါလိမ့်မယ်။ type url ဆိုတာတွေ့ပါလိမ့်မယ်။အဲ့လိုနောက်ဆုံးနေရာ url ကိုထပ်နှိပ်ပါ။အဲ့မှာဆရာတို့ဆရာမတို့စာရိုက်လို့ရပါလိမ့်မယ်။အဲ့ဒီမှာဗာရိုက်ရမယ်ဆိုတော့ကျွန်တော်တို့ဒီ screen မှာပြရတဲ့ https://kc.humanitarianresponse.info/mrcpr ဆရာဆရာမတို့အိဆာကိုမှန်ကန်စွာရိုက်ပေးပါအရေးကြီးပါတယ်ဒီစာမမှန်ဘူးဆိုရင်ဆရာဆရာမတို့ form တွေ download လုပ်လို့မရဘူးဖြစ်မှာပါเนาะကျွန်တော်ဆက်ပြီးသွားပါမယ်အဲ့လိုရိုက်ပြီးတာနဲ့ပြန်ထွက်လိုက်ပါ back နဲ့ပြန်ထွက်ရင် general setting ဆိုရဲဥပုံမှာပြရတဲ့နေရာလေးပြန်ရောက်ပါမယ်မျှထိုးထားတဲ့နေရာ user and device identity ကိုနှိပ်ပါအဲ့လိုက်တာနဲ့ဆရာဆရာမတို့ထပ်ရမှာကဒုတိယပုံလေးတိုင်းပေါ်လာမယ်။အဲ့မှာ form metadata ဆိုတာလေးတွေ့မယ်။အဲ့ဒီအလေးကိုနှိပ်ပေးပါ။အဲ့လိုနှိပ်လိုက်တာနဲ့နောက်ဆုံးပုံထွက်လာပါလိမ့်မယ်။ metadata အဲ့မှာ username phone number ဆရာကျွန်တော်များထိုးထားပါတယ်။ username ညာနှိပ်ဆရာဆရာမနာမည်ရိုက် phone number နှိပ်ဆရာဆရာမ phone number ရိုက် email ရှိရင်ရိုက်ပေးပါ email မရှိရင်မရိုက်ပါနဲ့။အဓိကတရားလေးကတော့စမ်းစစ်မဲ့လူတွေကကိုရဲ့ information တွေဖြည့်တာတကယ်မို့ဒါကို submit လုပ်ပြီးအပေါ်ကနေကျွန်တော်မေးစရာရှိရဆိုရင်ဩဘယ်သူဖြည့်တာလဲလှမ်းမေးလို့ရအောင်ပါ။ဒါကြောင့်ဒါလေးကိုကျွန်တော်ဖြည့်တာဖြစ်ပါလေ။ဆက်သွားပါမယ်။ဒါဆိုရင်ကျွန်တော်တို့ form တွေကို download လုပ်ဖို့ URL ဖြည့်ပြီးဇာတ်ရှာမှ information တွေဖြည့်ပြီးဒါဆိုကျွန်တော် form ကိုစပြီး download လုပ်ရအောင်။အဲဆိုရင်ဟိုးအရှိ KoboCollect V1.2 ကို back နဲ့ပြန်ထွက်ပါ။ထပ်ပြီးဒီပုံစံလေးပေါ်ပါမယ် fill blank edit save send အဲ့မှာဆရာတို့မျှားပြတာရဲ့ get blank form ပုံစံအလွတ်တွေကိုရအောင်ဆိုပြီး form လေးရှိပါတယ်နှိပ်ပါနှိပ်လိုက်ရင်ဘာတွေ့မလဲဒီဒုတိယပုံတိုင်းကြပါမယ်အဲ့မှာဆရာတို့ဆရာမတို့ခုနကျွန်တော်တင်ပြတဲ့ checklist 3ခုတွေ့ပါလိမ့်မယ်အဲ့ဒါလေးကိုနံပါတ်1က supervisor checklist ဒါကတော့ကြီးကျယ်သူရဲ့ပုံစံမျိုးနဲ့ township ဆေးရုံနဲ့ဆေးမျိုးနဲ့ township andtaskin level checklist ဒုတိယပုံစံကကျွန်တော်တို့မြို့နယ်ဆေးရုံလိုက်အစစ်အပြင်းပြပုံစံတတိယကတော့ vaccination checklist ဆိုတာတော့ကာဝေးဆေးထိုးသူတွေသုံးမဲ့ပုံစံကျွန်တော်ပြပြပြောပါမယ်ပ
ုံစံ၃ပုံစံဒီမှာဆရာတို့တွေ့မယ်ပုံစံ၃ပုံစံကဒါတော့အင်္ဂလိပ်လိုရေးထားလို့ပါနံပါတ်၁ supervisor checklist ဆိုတာကကြီးကျက်သူတွေသုံးရမယ့်ပုံစံပါtownship level ကမြို့နယ်ဆုံးမဆေးရုံလိုက်အဆင့်သင့်ဖြစ်မဖြစ်ဆိုတဲ့ပုံစံမှာအောက်ဆုံးက vaccination checklist ဆိုတာကကာကွယ်ဆေးထိုးတွေသူတွေသုံးရမယ့်ပုံစံပါနော်အဲ့ဒါလေးရပြီဆိုရင်အကောင်လုံးအမှန်ချစ်ပြီးအောက်မှာ green ကျွန်တော်အနီလေးပြရတယ် guest select ကိုနှိပ်ပါအဲ့လိုနှိပ်လိုက်တာနဲ့အဲ့ချိန်မှာအရေးကြီးတာ internet connection ရှိရပါမယ်အဲ့ဒါဆိုရနဲ့ download result ချိန်စက္ကန့်30လောက်ကြာရင်တို့ download လုပ်ပြီး download result ဆိုရင်နောက်ဆုံးပုံတိုင်းပုံမယ်အဲ့ကြံ okay လေးနှိပ်ပေးပါEveryone ရှေ့ကိုပြန်ထွက်ပါကျွန်တော် form စဖြစ်ပါတော့မယ်အဲဆိုရင်ကျွန်တော်မြှားပြထားတဲ့ fill blank form ကိုအလေးကိုနှိပ်ပါနှိပ်ရင်ကျွန်တော်တို့ဒီဘက်ကဒုတိယပုံမှာပြောတဲ့ပုံစံ၃ပုံစံထွက်လာပါပြီအခုနကျွန်တော်တို့ download ဆွဲချထားတယ်အခုကျွန်တော်တို့ပုံစံ၃ပုံစံထွက်လာပြီဒီနေရာရောက်ပြီဆိုရင်သက်ဆိုင်တဲ့ပုံကိုတွေကကိုယ်သက်ဆိုင်တဲ့ checklist ကိုရွေးရမှာဖြစ်ပါတယ်ဥပမာမြို့နယ်ဆုံးမဆေးရုံလိုက်အဆင့်သင့်ဖြစ်မဖြစ်စမ်းစစ်ပုံစံသုံးရမှာကျွန်တော်တို့မြို့နယ်ဆေးရုံအုပ်ကြီးတို့မြို့နယ်ကျန်းမာရေးဦးစီးဌာနမှူးတို့အိတ်ရှေတို့တို့ဆိုရင်တို့ဒီ township level checklist ရွေးမယ်ဆေးတို့ဆွေရုပ်ကိုကြီးကျန်းမာလူတွေဆိုရင် supervisor checklist ကိုနှိပ်မယ် click နှိပ်ရုံပဲကာဝေးဆေးထိုးသူတွေဆိုရင် vaccinator checklist ကိုနှိပ်ပါကျွန်တော်ဒီမှာ township level checklist ကိုကျွန်တော်ရွေးထားတယ်ဒါလေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်ပါပေါ့မလဲဒီပုံလေးတိုင်းပုံဒီပုံမှာဆရာတို့တွေ့ပါမယ် instruction swipe the screen as shown belowဆိုရင်တော့ကဒါလေးထားပြီးဆိုတော့ဆရာတို့ပုံစံနဲ့ဝင်သွားပါပြီကျွန်တော်ဗမာလိုရေးထားပါတယ်ဒီဟာ screen လေးကိုဆရာတို့ပတ်သွားရမှာပဲပို့ရင်ဘယ်လိုပို့မလဲဆိုတော့ဆရာတို့လက်ကိုဘယ်ဘက်ကိုဆွဲသွားရမှာကျွန်တော်စာရွက်လှန်တယ်လို့ပေါ့နော်အဲဆွဲလိုက်ပြီဆိုရင်ကျွန်တော်ဒုတိယပုံတိုင်းစပြီးတော့ကျွန်တော်တို့ form စဝင်ပါပြီစဝင်မယ်ဆရာတို့အဲ့မှာစာရီတခုချင်းစီဆရာတို့တရွက်တစ်ချက်တစ်ချက်ချင်းစီဆွဲသွားဆွဲသွားရင်ပုံစံလေးရကြလာမယ်ပုံစံလေးကြလာပြီးဆရာတို့ဖြည့်ရမယ့်ပိုင်းတွေပါတယ်ဒီမှာကျွန်တော်တို့စာတွေ့မှာရက်ဆွဲဆိုရင် select date select date လေးနှိပ်လိုက်ရက်ဆွဲလေးပေါ်လာမယ် okay လေးနှိပ်လိုက်အချိန်ဆိုရင်နှိပ်လိုက်အချိန်လေးပေါ်လာမယ်အောက်မှာချီချက်သူရာသူအမိအကောင်လုံးတခုချင်းစီတခုချင်းစီဖြည့်သွားပါဖြည့်ပြီးသွားပြီးအားလုံးပြီးရင်လက်လေးနဲ့ဆွဲလိုက်နောက်တစ်ခုရောက်မယ်အဲ့မှာဖြည့်ရမယ့်မေးခွန်းလေးရှိတယ်မေးခွန်းစီမေးခွန်းစီတစ်ခုချင်းစီတိုင်းကိုဖြည့်သွားပါအားလုံးဖြည့်သွားပါเนาะဒါကတော့ကျွန်တော်တို့ဒီ form ထဲမှာဖြည့်ရမယ်ပုံစံလေးတွေပေါ့เนาะဒါတော့ဆရာတို့စမ်းကြည့်ပါเนาะတစ်ခုတစ်ခါဆွဲလိုက်ပုံစံလေးကြာလာမယ်ဖြည့်မယ်သူကများသောအဖြစ်ကတော့ tick တို့ slack တို့ပါပဲအဲရွေးရမယ်ဒီလိုရွေးရမယ် ARB ဘာညာဆိုရင် tick လေးနှိပ်လိုက်ရုံပဲအဲစာရိုက်ဖို့လို့ရင်စာလေးရိုက်လိုက်ရုံပဲကဏ္ဍလေးဖြည့်လိုက်ရုံပါเนาะတစ်ခုကတစ်ခုမှားကြားကျင်တာကကိုတခါဆွဲပြီးဝိုင်းကြလာမယ်မေးခွန်းတိုင်းတခုမကြံဖြေပါတခုမကြံဖြေပါကြံခဲ့ရင်သူထပ်ဆွဲလို့မရအောင်နောက်တခုနောက်တရွနောက်တမျက်နှာကိုတက်လို့မရเนาะအဲ့ဒါလေးကိုသတိထားပေးပါအဲ့နဲ့အားလုံးဖြေသွားမယ်တရွချင်းစီဆရာတို့ပြီးသွားဖြေပြီးဖြေသွားပြီးနောက်ဆုံးရောက်သွားရင်ပြီးသွားပြီဆိုရင်ဆရာတို့နောက်တစ်ချက်ဆွဲလိုက်တာနဲ့ဒီလိုရောက်သွားမှာပြီးသွားပြီ you are at the end of supervisor ဆွဲသဘောကထပ်ပြီးအချင်းချင်းပြောရမှာဆိုရင်ဆရာတို့စဝင်ပြီးဝင်ပြီးသွားရင်ဆရာတို့တစ်ချက်ချင်းစီဆွဲသွားမယ်ပေါ်လာတဲ့ဟာမိကုန်းတွေဖြည့်သွားမယ်တစ်ချက်ချင်းစီဆွဲသွားမယ်အားလုံးပြီးသွားရင်နောက်ဆုံးဒီနေရာရောက်မယ်ရောက်တဲ့အခါဒါဆရာတို့ဖြည့်ပြီးသွားပြီဖြည့်ပြီးသွားမှာလုံးအောင်လဲအောက်မှာကျွန်တော်တို့ mark form as finalized ဆိုတဲ့အပြာချက်လေးချစ်ပြီးရင် save form is it နှိပ်လိုက်ပြီးသွားပါပြီဒါဆိုရင်ဆရာတို့က form ဖြည့်ပြီဒါပေမဲ့ submit မလုပ်ရသေးဘူးမတင်ရသေးဘူးအဲ့တော့ဘလို့ submit လုပ်လဲ။အဲ့ဆိုရင်အရှိကျွန်တော်တို့ owner main page ကိုသွားပါ။အဲ့မှာကျွန်တော်မြှားပြတာရဲ့ send finalized form ကိုတွေ့ပါလိမ့်မယ်။အဲ့ညာနှိပ်လိုက်ပါ။နှိပ်လိုက်ရင်ဆရာတို့ညာဘက်ပုံတိုင်းဆရာတို့ဖြည့်ထားတဲ့ဥမာ supervisor ဆိုတဲ့ supervisor သူ့ form လေးသူဖြည့်ပြီးသားပုံလေး owner ကဖြည့်ပြီးသား complete ဟာလေးဒီထဲရောက်။အဲ့ဒါလေးကိုအပြာချင်းလေးချစ်ပြီးရင်အောက်မှာအနီးကွက်ပြတာ send selected နှိပ်လိုက်တာနဲ့ submit ဖြစ်သွားပါပြီ။ဆရာတို့အနေနဲ့ကျွန်တော်ပြောတာရှင်းမှတ်ထင်ပါတယ်။ထပ်ပြီးကျွန်တော်ဒီနေ့တိုင်းနေရဆရာဆရာမတွေကိုဘကလက်တုံးမှုတဲ့ဆရာဆရာမတွေကိုဘကလက်ကိုအသစ်ဖြစ်မဲ့ဆရာဆရာမတွေကိုပြန်နေမျှဝေပေးပါကျွန်တော်ရဲ့ presentation ကပုံမှန်လုပ်ငန်းစဉ်လေးကိုကျွန်တော်ပြောတော့ virtual ဖြစ်နေတဲ့အတွက်ဆရာတို့သက်ဆိုင်ရာပြည်နယ်မြို့နယ် live တုံးမှုတဲ့ပုံကိုယ်တွေကနေပြန်မျှဝေပေးဖို့မြင့်တားရခံပါတယ်ဒီနေ့မှာဘာဖြစ်နိုင်လဲ FAQ ပေါ့
form download လုပ်လို့မရဘူးဘာလို့လဲ internet မရှိရင် download လုပ်လို့မရဘူးနောက်ခုနကကျွန်တော်ပြောရတယ် url ဆိုရဲ address လေးမှားနေရင် download လုပ်လို့မရဘူး sim card မရှိရင် download လုပ်လို့မရဘူးเนาะဒါလေးတစ်ချက်ကျောင်းနေနဲ့အာ form download လုပ်လို့မရဘူးဘယ်လိုလုပ်လဲဒါရေးသတိထားပေးပါ save လုပ်လို့မရဘူးဆိုရင်ဘာလို့ save လုပ်လို့မရလဲအဓိကကျွန်တော်ခုနတင်ပြသလိုဆရာတို့တစ်ချက်ချင်းစီပွတ်သွားမယ်ကြလာတဲ့မိကုံးနေအကုန်မဖြေဘူးဆိုရင်ဆရာတို့ဘာမှလုပ်ဆက်ကိုသွားလို့မရဘူးအကုန်ဖြေကိုဖြေရပါမယ်ဒါကြောင့်ဒီနေရာမှာကျွန်တော် suggest ဆုတ်ချင်တာကကျွန်တော်တို့ form လေးတွေကိုလည်းကျွန်တော်တို့ပို့ထားပေးမယ် form လေးတွေလည်းကြီးညအောင်ကြည်တာပေါ့ဒီ mobile app လေးတွေကိုလည်းအကုန်မကိုမတကယ်မဆန်းစစ်ခင်မှာလေးလာပြီးတော့နည်းနည်းလေးဖြေတာကြိုတင်ဖြေတာအကျွမ်းတဝင်ရှိအောင်နည်းနည်းလေးဖတ်ထားစစ်ချင်ပါနော်ထပ်ပြောရမယ်ဆိုရင်တော့တစ်ချက်ကျွန်တော်တို့လက်လေးနဲ့ဆွဲလိုက်ကြာလာတဲ့မိကုံတိုင်းတစ်ခုမှကြံဖြည့်တစ်ခုမှကြံဖြည့်မှရအောင်နော်ကျွန်တော်ပြီးတော့ခုနကကျွန်တော်တို့ဖြည့်ပြီးရဖို့ submit လုပ်မယ်လောက်တာ submit မရတဲ့အနေထားပါအဓိကပြဿနာ internet ပဲ internet မရှိရင် submit မထွက်ဘူး server ခုန URL မှားရင်လည်း submit မရအောင်ဒါကြောင့်ကျွန်တော်ထပ်ထပ်ပြီးပြောနေပါတယ် internet ဒါပေမဲ့ internet တောက်လျှောက်ဖွင့်တာကြောင့်မလို့ဖြည့်ပြီးတော့ internet ဖွင့်ဖို့လိုတယ်ကျေးဇူးတင်ပါခင်ဗျာကျွန်တော်ရဲ့ကိုဘိုကိုလက်နဲ့ပတ်သက်ပြီးဆွေးနွေးတွေပြချက်ကတော့ဒီလောက်ပါပဲဆက်လက်ပြီးကျွန်တော်က form လေးနဲ့ပတ်သက်ပြီးနည်းနည်းလေးဟိုအချင်းချင်းတင်ပြပါစီခုနကျွန်တော်က form တွေကောင်းစင်နေပဲပြောသွားတော့ form လေးတွေကို township form မှာပါပါလဲ supervisor form မှာပါပါလဲ facilitator form မှာပါပါလဲကျွန်တော်နည်းနည်းလေး quick run through လေးတွားပြစီကျွန်တော်ကို share တာလေးอ่ะဒါ township ပေါ့မြို့နယ်သုံးမဆေးုံလိုက်စေထုတ်လုပ်ငန်းဆောင်ရွက်ဆင်သွင်းခြင်းရှိမရှိပုံစံလေးပါဒီမှာဆိုရင်ဒါကျွန်တော် form ပါတဲ့စာတိုင်းလေးတွေတင်ပြတာပါကျွန်တော်တို့ mobile application ထဲမှာဒီအတိုင်းပဲကျွန်တော်တို့တင်ထားပါတယ်ဟိုမှာကတော့ကျွန်တော်တို့ဖြည့်ဝါရုံပဲရွေးဝါရုံပဲဒါကတော့ paper based ပေါ့เนาะဒါပေမဲ့ဆရာတို့ကိုဟို form တွေပြောပြီး form ထဲမှာပါပါလဲမပြောလိုက်အောင်ဆိုလို့เนาะအဲ့ဆိုရင်ဒါကိုထပ်ပြီးပြောမှာဆိုရင်ဒီ form ကတော့ကျွန်တော်တို့မျိုးနယ်လိုက်သုံးဖို့ဆေးရုံလိုက်ပေါ့နော်ကိုမျိုးနယ်မှာကာကွယ်ဆေးထိုးဖို့အတွက်စဉ်းစားဖြစ်ပြီလားမဖြစ်ဘူးလားစမ်းစစ်မှာဘယ်လိုအားစမ်းစစ်မလဲဆိုရင်မျိုးနယ်ဆေးအုပ်ကြီးဒါမှမဟုတ် Township Medical Officer TMO သုံးဖို့၎င်းကတာဝန်ချထားတယ်ဟုတ်လား HA1 DHA တကယ်မို့ဆေးရုံအတွက်ဆိုရင်တော့ဆေးရုံဆိုရင်ခရိုင်ဆေးရုံသုံးဖို့တိုင်းဆေးရုံဆိုရင်ဆေးရုံအုပ်ကြီးတွေဒါမှမဟုတ်တို့ကနေတာဝန်ချထားတဲ့ပုံစံတွေကနေဒီ form လေးကိုကိုင်ပြီးတော့ကိုအနေထားကိုမျိုးနယ်ထဲမှာစင်းသဖြစ်ပြီလားကိုစေယုံနိုင်ထိုးဖို့စင်းသဖြစ်ပြီလားကြည့်လို့ရအောင်ပါဒါတော့ form လေးတွေဒီ form အားလုံးဒီအားလုံးကိုကျွန်တော်တို့ mobile အခုနကိုပိုကိုလက်ပေါ်မှာတင်ထားပြီသားဆရာတို့ mobile နဲ့ဖြည့်အောင်မယ်ဒါကကျွန်တော်ပါတဲ့အချက်လေးတင်ပြချင်တာเนาะဒီမှာဆိုဘာကြီးကြည့်မလဲပေါ့ကာကွယ်ဆေးတို့ dual also master list julius ရှိမရှိယာရာလူရေနဲ့စီစဉ်ထားတဲ့ကိုမျိုးနယ်မှာယာရာလူရေဘယ်လောက်ရှိတယ်စီစဉ်ထားတဲ့ဆေးတို့စုရဲ့ရေအတွက်ဒါတွေကိုကျွန်တော်ကြည့်မယ်စေတုဆွေတခုစီမှာတောင်းချရမယ်စေထုအဖွဲ့အရေအတွက်ကြီးကျက်သူတောင်းချသားချင်းရှိမရှိနောက်အရေးပေါ်ကျမ်းမာရေးစောင့်ရှောက်မှုအဖွဲ့အဲ့ဒါကြည့်မယ်အောက်ဆီဂျင်ပါရေးပေါ်စေထုဆွေအတိုင်းအတွက်နော်အောက်ဆီဂျင်ပါတော့ရေးပေါ်လူရင်းဒုတာဒုနာတင်ကားနောက်စေထုမဲ့စေထုခံမဲ့သူတွေပေးမယ်မှတ်ဖို့နေကပြားတွေအဲ့ဒါလည်းဂျူလီယပ်ပါအရေးအတွက်နဲ့ကြိုက်ဖို့လိုတယ်ပြီးတော့နောက်ဆုံးကျွန်တော်တို့ထုတ်ပြန်မယ် AFI kit နောက်ဆုံးကျွန်တော်တို့ဒီသင်တန်းမှာ AFI kit ကအရင်ကာကွယ်ဆေးနံပါတ်2ထပ်ဖြည့်တဲ့ item တွေရှိတယ်အဲ့ဒီအတိုင်းပြင်ဆင်ထားတဲ့ AFI kit တွေအလုံးလောက်ရှိမရှိနောက်စေထုတ်ဖွဲ့နဲ့ကြီးကျက်သူကသင်တန်းတွေရပြီလားစေထုတ်ခံမဲ့လူတွေကကာကွယ်ဆေးထုတ်မဆေးမီမထိုးမီစစ်ဆန်းစစ်ဆေးမြင်းမြန်းခြင်းပုံစံအဲ့ဒါကျွန်တော်တို့ပေးပါမယ်သူတို့ရဲ့ history မေးတာပေါ့နော်သူတို့မှာပါယောဂါရှိတယ်ပါလဲအဲ့ဒါရောရှိလားနောက်တစ်ခုကဒီ sedo suya ကိုလုံခြုံရေးခြားထားပြီးပြီလား
Now the Kuwa, Kawazi, Sito Bissi, Kawazi too long and Bissi, a long Shila Mashila. Being Sito Meludium of my tablet is Shimishi, now thrown the Sito Suya Dima, General Chase Women for Nambu style, no Shimshi. Teacher Duchi. No, Daliga, Mune, don't say on sick. Don't I general Timbiare. The Fongo, Kobola Matin, I should eh? Dajano, Pare Sara and Liu, Sierone, mix up agent Pipare. To not found who, General Tobame. Now found a teacher to supervisor. No, Talent and Cobola Timbiza, Peluria, Tifon Domne, Cavaleto Suya Dima, teacher to Diaciame, a teacher to the Atibon Doma. Your name alone, I say to Suya Suya, LHB, HA. Say your Maloma Suya. Special nurse, triple me. Toduria, Mimi Chijame, Sato Suyama, Chenidu, Defoline, Jim. Obo Golabo, Dimidapide, Genoa, Sara, and you miss a pigeon. Dima Piama High Barre, no? Other do Jimaji, Sato Suya Pins in Tashim, no? Other go Jimma Sato Suyaga Lanyo Miari, Halati Shada, Lotala, Sato Suya Tema. General Rodi, bigger, she can't imagine beyond below, crazy, I'm a bar. A can't die, General Lanyon Chatai, Sito Suyaku, a candy, a la, a lessig and ye, sending pinala, being General Decimania, Mardion, the on a chubby, go a lobo, drum, Matari, Lotala, Sito and the old child do now we are a good Sito Suyaga, who did them over in it, the child, General. Can in a yawning messon yaw, the Sato Suya de ne, the cha can in a de cha, the ja went bout the old, mean down, signboard the lotala. Now Sato Suya go, Jim and Sato Suya are living a trap by Nabarini by company bout the by the cha point as in Shimishi, a bull study the cha chase rala. Being Sato Suya lama, Sato come a bokurio, line arm a chabadigara who master bull or la general di fishy, just so let's see what are your swirala. And now the Saga, Sato can, Pisintashim, Etama, Sato, a prick. Sato canema, Gago Sato, my Louis Vesila, my general, Munich, Busoe, Gago Sato, the Gatabasia, Manipuchama, Allah, Sayomaso, general, Adiation, trainers, net, general trainers, a prick, Sheila. Allaway, Sato, my Louis, level two BBE, the Shahutala, or Chia. Sato Camelude, when I be present a council. Tatala. Now, General Gawa Sito Bime Ludiga, Sito Kame Ludigo, Tisha, Jama is Mimia Mulola, checklist, General Bime. Pido, Sito Bime, Naiwa South Samaniama, Dachi, Anyama, Tanya Dion Dion, Chobi or Quayla, Puchabi, Soundila. Now, who are Sito Kame Ludi, Sidin Ja, Luguza Lena Losan, Mien Dian, Ladigaro, Sito Kame Ludare. Please, the way any below Dwame through Dichao, Shion, General Lanyon, Lutala. No? Dada by Sajiama by Bari. I think them or the Gara General to Gago Situ Luya, the Nayashi Villa. Sato Suyama Julius de Yabila. No? A sentence Shila. Abra Elan Jansui, Gago Situ City, Elan Jang, Dichao to Dinala. No? I say they will walk, General Cobo Samasui. She gave you a shila. Don't as a gaga sibling or gaga say they were boy, you know, jam, a tala, and tali, punch jam. No, go cheat a session, go cheat jam a session. Emma. Free sex in a bujing cheap to do a shilam shila. Being a safe or pure summit, Laura, but go be she so not. Go be she are John safe or bull, Malo, Pfizer, so not safe or glory. As we pure sabo lure. Pfizer, Tower, Obama, Pfizer, and Prosser, to me, a Prosser Blingoji, Prosser chain, the Disha Yira. No? Being, begin on another, our little mama, Julius, Ba die. Allah, say to my Ludi, or say chain like I would say, say pure ye, eighty, say, say pure sepion, a long long shida. But you know, Julius, my young dear, she, young dear, the long laula. Prosser, my sweet, the Gagosi, ne, Prosser, ya. Come your duella, say on who on duella. Allah, say, pure say, it is savior, savior, tata, expired the chimney. Say, Bujani, yeah,
ဒီ process ကြီးပေါ့ process ကြီးတွေကာကွယ်ဆေးပူချင်ရတူညီစာအေးနေသည်ရှိမရှိပေါ့အဓိကအရန်အေးနေလားဒါလေးကြည့်ရမှာဆေးဖြောတဲ့ပလင်းထဲမှာအလုံးကိုဆုပ်ယူလားသူဖြောတာကိုတခါတည်းအဲ့အချိန်မှာကာကွယ်ဆေးထိုးသူဆေးဖြောဖြောအောင်စောင့်ကြည့်ဆိုဒီ process ကြီးတွေနဲ့ဆုပ်အခုတခါတည်းဖြောဖို့အတွက်အခုဆုပ်လားကာကွယ်ဆေးအလုံးတတ်မှတ်ထားတဲ့မှန်ကန်သည့်ဆေးပမာဏအမှန်ကန်သည့်နည်းလမ်းပြထိုးတယ်ထိုးတာကိုလည်းကြည့်ရမှာကျွန်တော်တို့အခုကာကွယ်ဆေးက intramuscular ကျွန်တော်တို့intramuscular ကြောင့်လက်မောင်းထက်အပေါ်ပိုင်းထိုးမှာအဲ့ညာမှန်လားသိချာကြည့်နောက်ကာကွယ်ဆေးပလင်းပုံးဆေးထိုးပြွန်တန့်စင်ထားတဲ့အပိုင်းတွေကိုဆေးထိုးကာကွယ်ဆေးဖြောချက်ချင်းဆုပ်ယူရင်ဆေးထိုးခြင်းတွေလုံးဝမဖြစ်ပါဒါကတော့ aseptic condition လိုက်နာမလားနော်ပြီးရင်ဆေးထိုးပြင်ကြည့်ပြန်ဆွတ်လာကုန်နော်ရှက်ပေါက်စဲတန့်ပြစ်လာဒါကြီးကြည့်ရမယ်ဆေးထိုးပြင် DHS2 မှာ DHS2 platform မှာဆေးထိုးပြီးရောဆင်းသွင်းလာတယောက်ပြီးတိုင်းတယောက်စေထွင်းတွင်းလာကိုကြည့်ရမှာဒါအရေးကြီးတယ်ဘာလို့ကျွန်တော်တို့ကစေထိုးပြီးကြောင်းကိုကျွန်တော်တို့က DHS2 နဲ့တင်ပါစေထိုးပြီးနာစေထိုးဆွေးရတတ်မှတ်ထားတယ်เนาะဒါတော့ခုနအတိုင်းပါကိုစေထိုးဆွေးရကြည့်ထားရမယ့်လူတိုင်း6ပေကွာဘူးလို့ပြင်ရရှိရှိเนาะနောက်တစ်ခုကတော့စွန့်ပြစ်ပစ္စည်းတွေစေထိုးပြီးရင်စေထိုးအပ်တွေကိုအဆုပ်ပြင်ပူတဲ့ထဲလား safety box တို့သူ့ဘယ်ချိန်မှာပြက်လဲ၄ပုံ၃ပုံပစ္စည်းလားအရင်ပြည့်ရှံနေလားအဆုပ်ပြင်ပူတွင်ဆွေးရမည်ရက်ဆွဲကျန်းမာရေးဌာနတိကျရေးလားကြည့်ပါအဲ့ဒါကြည့်ရမယ်အခုကတော့ EFI မှာအရေးကြီးပါတယ်စေတုဆွေးရတိုင်းမှာ EFI သတင်းပို့ form ကိုကြည့်မယ်ရှိလားပြီးရင် EFI kit ရှိမရှိရှိပြီဆိုရင် EFI kit ထဲကဆေးအကုန်လုံးထုတ်ကြည့်သက်တမ်းကုန်ဆေးရှိလားအဲ့ထဲမှာ item တွေကနောက်ဆုံးကျွန်တော်တို့အခုဒီတင်တန်းမှာဆွေးနွေးတဲ့ EFI kit ကိုဖွဲ့စည်းရမယ့်စည်ရင်းဆိုတာရှိတယ်အဲ့စည်ရင်းတိုင်းကိုင်းနေမှုရှိမရှိဆက်ပါနောက်ကာဝေးဆေးတုဆွေးက EFI ဖြစ်လာရင်ဘယ်လိုလုပ်ရမလဲမေးရမယ်ကျွန်တော်ဒီတင်တန်းမှာ flow chart ပေးမယ်အဲ့တိုင်းဒီစေထိုးသူကသိလားမသိလားမေးပါတစ်ချက်တော့မေးပါပြီးရင်စေထိုးဆွေရမှာ serious EFI flow chart ရှင်းပြမေးပါเนาะဒါလေးတွေမေးပါမှာကျွန်တော်တို့ mobile မှာဒီကုံပုံစံတင်ထားပြီးပြီဒါလေးကိုကြည့်မယ်မေးချက်ရှိမေးမယ် form မှာဖြည့်မယ်ဒါလေးကတော့ကြည့်ချက်သူတဲ့ပုံစံဖြစ်ပါတယ်ကျွန်တော်တို့ဘုံနောက်ပုံစံတစ်ခုပြပါအောင်မယ်ခင်ဗျာဒါကတော့ကျွန်တော်တို့ကာခွေဆေးထိုးတဲ့ဆရာမကြီးကိုယ်တိုင်ကိုယ့်ရဲ့စုရဲ့မှာပစ္စည်းပစ္စည်းတကယ်ဆေးစထိုးဖို့စဉ်းစားဖြေလာသွားခေါ့ကို self checklist ပါခေါ့ကိုပြန်သုံးသပ်တဲ့ checklist ပါဒီ form လည်းကျွန်တော်တို့တင်ထားပြပါပြီကိုယ့်ဘကလည်းမှာကျွန်တော်စာတန်လေးမျိုးဆက်ပြရစေနံပါတ်1ကတော့လုပ်ငန်းဆေးထိုးလုပ်ငန်းလမ်းညွှန်ရှိပြီလားခေါ့ကိုဒါဝါဆရာမဟောငါဆေးထိုးလုပ်ငန်းရပြီလားတင်နန်းနဲ့ပတ်သက်ပြီးတင်နန်းရရှိပြီလားဟော AFI တင်နန်းရပြီလားအာ YouTube presentation ကျွန်တော်တို့ကိုဖွေပို့တဲ့ presentation တွေအသစ်ထားနားထောင်ပြီလားဒါဆရာမကခုကိုပြန်သုံးသပ်မှာနော်အခုလားနှစ်ခုကမတူဘူးနော်ဒါကသားဖို့ဆရာမဒီ form ကိုင်ပြီးတော့သူဖြစ်ပြန်ပြီး self reminder သဘောပေါ့အာဆေးထိုးမဲ့လားတွေကဆေးထိုးမဲ့ဥယျာဉ်ပေါ့အာဘဟုအားပြေးဖို့တဲ့ယာရာဆင်းကိုယာရာဆင်းသူ့ဆေးထိုးဆွေးရတဲ့ယာရာဆင်းသူရပြီလားကြံခဲ့တဲ့စေတုဆွေရတွေကိုစေတုအနေနဲ့ပေါ်လာတဲ့ကြံခဲ့တဲ့လူတွေကိုမြို့နယ်သတင်းပို့ပြီလားဒါလေးပြန်ပြီးတော့ကိုယ့်ကိုသုံးသပ်ရမယ်စေတုအလားမှာနှူးစိမ့်ချိန်မှန်ချက်ဆွေးခြင်းအာဘဟိုကယာရာပေးလာတယ်ယာရာဆင်းပို့လာတယ်ဟောဒီစေတုဆွေရမှာရောက်200အဲ့ဒါကိုချေခံပြီး session plan ဆွဲပြီးပြီလားစေတုဆွေရတရက်နဲ့စေတုမျိုးလူ130ထဲမှာပို့ပဲ session plan ဆွဲရင်တရက်ကို130ထဲမှာပို့အောင်သူဆွဲထားပြီလားကိုကို session ကိုဟောငါ session plan တော့130ထက်ပိုလားမပိုလားနောက်စေတုဆွေရကိုစေတုဆွေရမှာလူစုစုဝေးမဖြစ်ရန်စောင့်ဆိုင်းရနေရာတွေကိုတိကျပြင်ဆင်ပြီလားဟလာတရားတရားနဲ့6ပေကွာဖို့ဒါလေးကိုသွားသူပြန်သုံးသပ်ပြီးတော့စေတုဆွေရ season အချင်းချုပ်နော်အာမိမိအပိုင်းရကွက်ကြီးရလူကြီးဘယ်လောက်ရှိတယ်တပတ်မောက်မိမိရဲ့ဒီစေတုမီလာဒီလာအောင်မှာကျွန်တော်တို့ favor မှာထိုးမှာဆိုရင်ယာရာဝေးဘယ်လောက်first dose ဆိုဘယ်နှစ်ယောက်ရအောင်ရေ second dose ဆိုရှိရင်ရှိတယ်ပေါ့ဟုတ်ဒီ session ကဘယ်နှစ်ယောက်ဖွင့်မှာဒါလေးပြန်သုံးသပ်မယ်စိတ်နဲ့လုပ်ငန်းသုံးပစ္စည်းခံမှန်းချက်ချက်ယာရာစင်းရပြီလိုအပ်ချက်ကိုတွက်တော့ယာရာစင်းရ200ရှိတဲ့ပစ္စည်းကိုတွက်တယ်ကိုက်ယူမှုရှိလားလောက်လားမလောက်ဘူးဆိုရင်တင်ပြပြီလားသူရ season ဆက်သွယ်အကြောင်းကြားခြင်းဟုတ်လားကိုထိုးမဲ့ဆူရက်ကိုပြင်ပြီးပြီအဲဆိုရင်ကျွန်တော်တို့ကမြို့နယ်အုပ်ချုပ်ရေးမှူးတာမှခရိုင်ရက်ွက်အုပ်ချုပ်ရေးမှူးဒ
တပတ်ကြိုပြောမယ်ပြောပြီလားကျွန်တော်တို့ကဆွေးရအစီအစဉ်ဟာဒီအချင်း session မှာပြသလိုစေထုံးမဲ့လူတယောက်ချင်းစီကဘယ်အချိန်လဲဆိုတော့ချိန်မှာ10မိနစ်လောက်ခွာချိန်မှာအဲ့အစီအစဉ်ကိုတေချာ detail ဆွေးရမှာကိုရောက်ဒီနေ့ထိုးမှာရောက်50 100 patient patient အဲ့အစီအစဉ်ကိုကြိုပြီးတော့ကျွန်တော်တို့ရောက်ကွက်အချုပ်ကိုပေးပြီလားပြီးရင်ဘေးရနေကင်းစာချိုးချိုးစေထုံးခြင်းစေထုံးမဲ့နေရာကိုပြင်မယ် screening လုပ်ဖို့ခုနကစေမထိုးခင်ကျမရရှင်နေဆန်းစစ်ဖို့ checklist ရပြီလားဟုတ်စေတုဆူရမဝင်မှာစေတုမဲ့လူတွေအတွက်လက်စေးကံပါညာရေးတွေစီးပြီလားစေတုဆူရကိုဝင်တဲ့လူတွေတားဆီးစောက်ဆန်းရမယ့်နေရာကိုဘာဟိုလူမွေးဒီလူမွေးစရာမလိုဘူး ready လမ်းညွှန်လောက်ထားပြီလားဆူရထဲမှာကိုယ့်ကာကွယ်နီးလန်းတွေကိုလိုက်နာဖို့အချက်လက်တွေကိုပြောရပြီလားမတ်စတာမဲခါခေါ်ဟာနေမဲ့လက်စေးမဲဆွဲပြီလားကာဝဇေတုကပြင်ဆင်တော့မယ်အော်ကိုစေတုဆူရမှာကိုအထိုးမှာတာပါဆရာမှာတာပါဆရာမှာပြီးရချက်ဆူရပြီလားစေထုံးမဲ့ခံမဲ့သူနဲ့စေထုံးသူတွေကစံကိုက်လုံငန်းလမ်းညွှန်နေညီဆောင်ရွက်နိုင်ရန်ပစ္စည်းတွေလုံလောက်အောင်စီစဉ်ရှိရှိမရှိနော်ဘာလဲဆိုတော့ကျွန်တော်တို့ဒီစံကိုက်လုံငန်းလမ်းညွှန်ကိုပေးမယ်သူတို့အတွက်ကျန်းမာရေးအဓိကတော့ယောဂထိန်းချုပ်ရေးပါနော်ကျွန်တော်တို့ PPE level 2တွေ PPE တွေစားရှိရရပြီလားနော်ဒါကိုအတွက်ကောဒီလာမဲ့အာစေလာထုံးမဲ့လူတွေတကယ်လို့ mask မပါဘူးဆိုရင် mask ပေးနိုင်ဖို့အတွက်စီစဉ်ပြီးပြီလားကဲစေထုံးပြီစေတော့ပြီဆိုရင်စေတော့ကိုစနစ်ကြပြစ်ဖို့အတွက်ဟာလားအတည်ထွက်မှာပေါ့စီပါတခြားလုပ်ပြီလားစနစ်ကြ safety box ချပြီလားသမတ်ထဲနေမှာယာရာဆင်းမှာမပါလို့နောက်ကျတဲ့လူတွေနော်ယာရာဆင်းမှာပါတယ်ဒါပေမဲ့လာနောက်ကျသွားတယ်ယာရာဆင်းမှာမပါဘူးရောက်လာတယ်အဲ့ဒါဆိုရင်ရက်ချင်းပြန်လဲပေးရမယ်ကျွန်တော်လမ်းညွှန်ချက်မှာဗာပြောရတယ်အဲ့တိုင်းကျွန်တော်ပြန်လဲချိန်ပြီလားနော်လမ်းညွှန်ချက်ထဲမှာဘယ်လိုချိန်ရမယ်ပြောရတယ်အဲ့တိုင်းဒီလူတွေကိုချိန်ဆိုပြီလားအေးအဖာရေးကြည့်ပါတယ်။ဟိုငါဆေးလို့ဆူရမှာ blood pressure cuff တွေ stethoscope တွေ pulse oximeter တွေရှိလား။အေးအဖာကိနောက်ဆုံးကျွန်တော်တို့အစ်စ်ဖွဲ့ရမှာအေးအဖာကိနဲ့ပတ်သက်ပြီးဆေးတွေပစ္စည်းတွေရှိပြီလား။တက်တန်းကုန်ဆုံးဆေးတွေရှိလား။ရှိရင်တခါဖယ်ပြီးလား။ anaphylaxis နဲ့ပတ်သက်ပြီး SOP ဟောရပြီလား။ AFI reporting form ရှိပြီလား။ဖြစ်လာပြီဆိုရင်ဘယ်လိုလုပ်ရမလဲပြင်ထန် AFI လုပ်ဖို့အတွက်ပါတေချာကုသနိုင်ရလားကိုကုပြန်သုံးသားတော့ပဲကိုစေတုဆရာမှာတခုဖြစ်ခဲ့မယ်တကယ်တင်းအောက်ဆီဂျင်စလန်ဒါအောက်ဆီဂျင်ဖေ့စ်မတ်ပါတယ်အမ်ဘူလန့်ဆိုရှိရလားဟောတော့ငါစေတုမှာရှိတယ်မရှိဘူးမက်ဒီကယ်တင်းမရှိဘူးဆိုရင် after shock တော့ဘယ်လိုလုပ်မလဲတေချာပြောပါဒါလေးတွေကိုကျွန်တော်တို့စေထိုးမဲ့သူတွေကကိုယ့်အကူပြန်သုံးသပ်ဖို့အတွက်ဒီ form လေးနဲ့ကျွန်တော်တို့စမ်းသပ်ရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်ဆရာတို့ဆရာမတို့ကို KoboCollect 2ကြောင်းကျွန်တော်တို့ဘယ်လို install လုပ်ရလဲ KoboCollect 2ပေါ်ဒီ form လေးတင်တာပြပြပြီး form တစ်ခုချင်းစီမှာပါတဲ့အချက်တွေကိုကျွန်တော်တို့ဆွေးနွေးခဲ့ပြီးဖြစ်တယ်ဒီနေရာမှာထပ်ပြီးတောင်းပန်ချင်တာကတောင်းခံချင်တာကကျွန်တော်တို့ပြည်နယ်တိုင်းကာကွယ်ဆေးထိုးအတောင်းခံတွေက KoboCollect 2ကိုမတုံးနိုင်အတုံးဖို့အကျွမ်းတူရင်မရှိသေးတဲ့လူတွေကိုကူညီပြီးလုပ်ပေးဖို့အော်ဒီအခုမိကုံပုံစံ checklist ပုံစံ၃ခုကိုကျင့်ရပြီးကိုဘကလန်ကနေမှန်ကန်စွာဖြစ်နိုင်ဖို့အတွက်ဝိုင်းအောင်ကူညီပေးကြပါအာလိုအပ်တော့အာမိကုံများရှိနေတဲ့ကျွန်တော် CPI ကိုအချိန်ပြီးမေးနိုင်ပါတယ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျ